အခုတော့သတင်းတောက်မှတ်စုအစီအစဉ်အလှည့်ရောက်ပါပြီ။အစိုးရရန်တရားအတွင်းအာဂတိလိုက်စားမှုတွေကိုအရင်ကထက်အရှိန်မြင့်ကင်တွယ်မယ်လို့သမရသစ်ကပြောသွားပြီးတဲ့နောက်အာဂတိလိုက်စားမှုတိုက်ဖျက်ရေးကော်မရှင်ရဲ့လုပ်ငန်းတွေပိုပြီးအသက်ဝင်အားကောင်းလာပါတယ်။အာဂတိလိုက်စားမှုလုပ်တယ်လို့ဆွဆွဲခံရတဲ့ဝန်ကြီးတဦးကိုစုံစမ်းခဲ့တယ်လို့အာဂတိလိုက်စားမှုတိုက်ဖျက်ရေးဥပဒေပြင်ဆင်ချက်ကိုလည်းလွှတ်တော်မှဆောင်ရွက်နေပါပြီ။အခုလိုအစိုးရရဲ့လှုပ်ဆောင်မှုတွေကဘလောက်အထိထိရောက်ပါသလဲ။အာဂရီလိုက်စားမှုတိုက်ဖျက်ရေးဥပဒေပြင်ဆင်ချက်မူကြမ်းဟာလည်းအစိုးရရဲ့အခုလှုပ်ဆောင်မှုကိုဘလောက်အထောက်အကူပေးနိုင်မလဲ။ဒီတစ်ပတ်သတင်းတောက်မှတ်စုအစီအစဉ်မှာမတ်မေခါကတင်ဆက်ပေးထားပါတယ်ရှင်။အရင်ပြည်ခိုင်ပြိုးပါတီဦးဆောင်တဲ့အစိုးရလက်ထက်ကပြတ်ထန်းလိုက်တဲ့ဒီဥပဒေဟာကမရဟောင်းဦးသိန်းစိန်လက်ထက်မှာထင်သလောက်အကျိုးသက်ရောက်မှုမရှိခဲ့ပါဘူး။အာဂရီလိုက်စားမှုကိုပြင်းပြင်းထန်ထန်အရေးယူမယ်လို့ဆိုထားတဲ့ NLD အစိုးရလက်ထက်မှာအာဂရီလိုက်စားမှုတိုက်ဖျက်ရေးကော်မရှင်ကိုလူဝင်အားတိုးချက်ပြီးကော်မရှင်ကအရှိန်မြင့်လှုပ်ဆောင်လာတာတွေကြောင့် NLD ပါတီဥဆောင်တဲ့အစိုးရနှစ်နှစ်တာကာလအတွင်းမှာအစိုးရဝန်ကြီးအပြောင်းလဲတွေရှိလာခဲ့တဲ့အထိတိုးတက်မှုအထိုက်လျောက်ရှိလာခဲ့ပါတယ်။ဒီအပြောင်းလဲတွေထဲမှာအထူးခြားဆုံးကတော့စီမံကိန်းနဲ့ဗဏ္ဍာရေးပြည်ထောင်စုဝန်ကြီးဦးကျော်ဝင်းရုတ်တရက်နှုတ်ထွက်သွားခဲ့တာပါပဲ။အာဂရီလိုက်စားမှုကော်မရှင်ဘက်ကခေါ်ယူမေးမြန်းတာတွေလုပ်ခံရတယ်လို့သတင်းတွေထွက်ပေါ်ခဲ့ပြီးအာဂရီလိုက်စားမှုရှိမရှိအဖြစ်မသိရသေးခင်မှာနှုတ်ထွက်သွားခဲ့တာပါသူ့အနေနဲ့တကယ်ပဲအာဂရီလိုက်စားမှုရှိမရှိကိုရှင်းရှင်းလင်းလင်းပြည်သူတွေမသိရသေးခင်အခုလိုနှုတ်ထွက်သွားတာကြောင့်ပြည်သူတွေကြားမှာဘဝင်မကြစရာတွေဖြစ်ပေါ်ခဲ့ပါတယ်တမရဦးဝင်းမြစ်တက်လာပြီးနောက်အုတ်ချုပ်ရေးပိုင်းမှာအာဂရီလိုက်စားမှုတွေအရှိန်မြင့်အေးအေးယူနေချိန်မှာပဲအားနည်းချက်တွေရှိတယ်လို့ဝေဖန်ခံနေရတဲ့အာဂရီလိုက်စားမှုတိုက်ဖျက်ရေးဥပဒေကိုပြင်ဆင်ဖို့လှုပ်ဆောင်လာတာတွေလည်းရှိပါတယ်။လက်ရှိပြင်ဆင်ဖို့လုပ်နေတဲ့ဥပဒေကတော့ဘယ်လောက်ထိထိရောက်နိုင်မလဲဆိုတာကမေးခွန်းထုတ်စရာတွေရှိနေသေးပါ။နိုင်ငံရေးစီးပွားရေးလေလာတုံ့တက်သူဦးမင်းခင်ကတော့လက်ရှိပြင်ဆင်နေတဲ့ဥပဒေနဲ့ကော်မရှင်ရဲ့လှုပ်ဆောင်မှုကအာဂရီလိုက်စားမှုကိုဘယ်လောက်ထိထိရောက်နိုင်မလဲဆိုတာကိုခုလိုတုံ့တက်ပြောဆိုသွားခဲ့ပါတယ်။နေရာကမှဒုက္ကြည်ပဲမရဘူးမဟုတ်လဲလို့။အဲ့တော့ဒီကိုယ်တော့ကလည်းဦးသိန်းသက်ရွှေခေကလာစာဟိုနန်းတဲ့ခံစားခွင့်စိတ်လာစာတူပေးတယ်လာအဂရီကိုထီရောရေးယူမယ်ဆိုတာမျိုးလုပ်ခဲ့မှုတယ်နော်တကယ်နေလားငါလားမထီအောင်နော်အဲ့တော့ဟုတ်ပြီအဲ့လိုဆိုရင်ဟိုနန်းတွေကိုဘယ်လိုဟလာအဂရီကင်းရှင်းရင်သူတို့တောင်းဝန်ကိုသူတို့ခြေပြောင်းလုပ်နိုင်မှုအတွက်ဘယ်လိုမုံမျိုးကျွန်တော်တို့ကလှမ်းမလဲအဲ့ဒါလို့နော်အဲ့တော့ကိုတော့နေကျွန်တော်တို့စဉ်းစားတာရှိတယ်လာစာတို့ရဲဆိုတာတဲ့သူတို့ရဲ့ဟလာဒီလူမှုရေးစီးပွားရေးအတွက်နေစရာတို့ဟလာနော်ဟိုစစ်တပ်မှာရရှင်ပြည်သူဒိခာထောက်ပံ့နာတို့နော်စသည်ဖြင့်အဲ့လိုတခြားသွားရေးလာရေးနော်ကလေးကြောင်းထားတာစသည်ဖြင့်အဲ့လိုငွေလာတာမဟုတ်တဲ့အထောက်ပံ့မျိုးအစိုးရကပေးနိုင်တဲ့အာဂရီလိုက်စားမှုတိုက်ဖျက်ရေးကော်မရှင်ကို2013ခုနှစ်ကနေစတင်ဖွဲ့စည်းခဲ့တာဖြစ်ပါတယ်။အောက်ခြေဝန်ထမ်းတွေကသာအာဂရီလိုက်စားမှုနဲ့အရေးယူမှုအချို့ရှိခဲ့ပေမဲ့ယာရုကြီးတဲ့အရာရှိတွေကတော့အရေးယူနိုင်ခဲ့ခြင်းမရှိတာကိုတွေ့ရှိခဲ့ရပါတယ်။လက်ရှိမှာတော့အာဂရီလိုက်စားမှုတိုက်ဖျက်ရေးကိုအရှိန်မြင့်ဆောင်ရွက်နေချိန်မှာကော်မရှင်အစ်ကအားနည်းချက်တွေရှိတယ်လို့ထောက်ပြထားတဲ့အာဂရီလိုက်စားမှုဥပဒေကိုပြင်ဆင်တဲ့ဥပဒေချမ်းကိုမကြသေးခင်ကထွတ်တော်ကိုတင်ပြလာခဲ့တာရှိခဲ့ပါတယ်။သရုတ်ထအချိန်ပြင်ဆင်လိုက်တဲ့ဒီဥပဒေချမ်းမှာငွေပေးငွေယူလုပ်တာပြင်နိုင်ငံတော်ဗန္နာရန်ကုန်ငွေကိုလုံထုံးလုံနည်းနဲ့မညီပဲလုပ်တာတွေကြောင့်ဆုံးရှုံးစီတာတွေကိုပါအာဂရီလိုက်စားမှုနဲ့အေးအေးယူနိုင်တယ်ဆိုတဲ့အချက်ပါဝင်ထားပါတယ်။ဒါပြင်တိုင်ကြားသူမရှိလဲကြော်စောတည်ထွက်နေတယ်ဆိုရင်စစ်စစ်အေးအေးယူနိုင်တယ်ဆိုတဲ့အချက်တွေကိုလည်းထပ်မံဖြည့်ဆွတ်ထားပါတယ်။လက်ရှိမှာအာဂရီလိုက်စားမှုကိုတင်းကျပ်စွာအရေးယူမှုတစ်ခုတည်းကအာဂရီလိုက်စားမှုလုံးဝပပျောက်သွားမှာမဟုတ်ဘူးလို့ဆိုလာသူကတော့နိုင်ငံရေးစီးပွားရေးလေလာတုံ့တက်သူဦးမင်းခင်ပါ။နံပါတ်၁အပြန်လန်ထိန်းချောင်းနေစနစ်ကျွန်တော်တို့မှာပြည့်စုံမှုလိုတယ်။ရှိတဲ့အခြေအနေပေါ်မှာလိုင်ယွန်ကြီးတွေဖြစ်အောင်အပြန်လန်ထိန်းချောင်းနေစနစ်တည်ဆောက်အောင်ပဲ။ဒီနေရာမှာမီဒီယာတွေလည်းပါတယ်။တော့ပြည်သူလူထုလည်းပါတယ်။လွှတ်တော်တို့ဟလာနိုင်ငံရေးပါတီတို့စသည်ဖြင့်နော်ပါဝင်ပတ်သက်တဲ့သူအားလုံးနဲ့မှအပြန်လန်ထိန်းချောင်းနိုင်တဲ့အခြေအနေကင်းကျင်းကိုအမြန်ဆုံးဖန်တီးပေးရမယ်နော်ဒီအာရီလိုက်စားမှုကိုထိတိယောက်တိုက်ဖြစ်တယ်ဆိုရလဲခုနကအနစ်နာခဲ့တဲ့တိုင်းသူပြည်သားကိုပြန်ပြီးတော့ပေးဆက်တဲ့ပုံစံတစ်မျိုးပဲနော်အဲ့တော့ဒါလိုတယ်လက်ရှိအာဂရီလိုက်စားမှုတိုက်ဖျက်ရေးကော်မရှင်အစ်စ်မှာ
ဥက္ကဋ္ဌအနေနဲ့ပြန်ကြားရေးဝန်ကြီးအငိမ့်စာဦးအောင်ကြီးကတောင်းယူထားပါတယ်။အာဏာချက်တွေရှိနေတယ်လို့ဝေဖန်ခံထားရတဲ့အာဂရိလက်စားမှုတိုက်ဖျက်ရေးဥပဒေချုပ်ဟာမကြသေးခင်ကတော့အမျိုးသားလွှတ်တော်ကနေပြင်ဆင်အတည်ပြုလိုက်ပြီးဖြစ်ပါတယ်။သဘောမတူတဲ့သူမရှိတဲ့အတွက်အဆိုအတည်ဖြစ်သည်။အဆိုအတည်ဖြစ်တဲ့အတွက်အာဂရိလက်စားမှုတိုက်ဖျက်ရေးဥပဒေကိုသဒ္ဒုထအချိန်ပြင်ဆင်သည့်ဥပဒေချမ်းသည်ပြင်ဆင်ထားသည့်အတိုင်းအတည်ဖြစ်သည်လက်ရှိမှာတော့ဒီဥပဒေကိုပြည်သူလွတ်တော်မှာဆက်လက်ဆွေးနွေးနေစေဖြစ်ပါတယ်။တမရတဲ့ဦးဝင်းမြင့်ကအာဂရိလိုက်စားမှုကိုထိထိရောက်ရောက်အရေးယူသွားမယ်လို့တမရတဲ့တာဝန်ယူချိန်မှာကတိပေးထားခဲ့ပါတယ်။မကြသေးခင်ကအာနာအလွဲသုံးစားလုပ်ပြီးအာဂရိလိုက်စားခဲ့တဲ့ဆိုတဲ့ဆွဆွဲချက်နဲ့ FDA အစားအသောက်နဲ့ဆေးဝါးကုကဲရေးဦးစီးဌာနညွှန်ကြားရေးမှူးချုပ်ဒေါက်တာတန်းထွတ်ကိုအာဂရိလိုက်စားမှုတိုက်ဖျက်ရေးကော်မရှင်ကပြီးခဲ့တဲ့ဧပြီလကပဲတရားစွဲဆိုအရေးယူခဲ့ပါတယ်။ဒါ့အပြင်အာဂရိလိုက်စားမှုနဲ့ထွက်ပြေးတင်းရှောင်နေတဲ့တရားသူကြီးရှေ့နေနဲ့အုပ်ချုပ်ရေးမှုအပါအဝင်တရားခံပြေး12ဦးတို့ကိုတက်ဆိုင်ရာရဲစခန်းတွေကိုသတင်းပေးတိုင်ကြားနိုင်ဖို့သူတို့ရဲ့ကိုယ်ရေးအချက်လက်တွေကိုရဲတပ်ဖွဲ့ကပြီးခဲ့တဲ့ February 21ရက်နေ့မှာတရားဝင်ထုတ်ပြန်ပေးထားပါတယ်။အခုလိုအချိန်မြင့်လာတဲ့အာဂရိလိုက်စားမှုတိုက်ဖျက်ရေးကဘလောက်အတိုင်းတာထိအောင်မြင်နေမလဲဘလောက်အတိုင်းတာထိအေးအေးယူနိုင်မလဲဆိုတာကတော့ဆက်လက်စောင့်ကြည့်ရအောင်ပါဖြစ်ပါတယ်ရှင်